Be in the way. Oh, yeah, jump in there. Look at that. See, record. Yes. Rec. Okay. Record. That's a recording. That's a map. 126. Okay. Yeah. ကိုမြင်တွေ့နေရတော့ငါတို့ထန်တော်ကြီးရောက်ပြီပေါ့ကွာဒီတောင်တန်းကြီးတော့တို့ကြီးနေတောင်တန်းကြီးပေါ့ကိုမြင်နေရတဲ့ရွာသားကြီးပေါ့ကွာတို့ရွာထန်တော်ကြီးရွာပဲကန်းကန်းနေတယ်မင်းတို့ငါတို့ရွာလိုပဲကန်းနေကြည့်နေတယ်ထန်တော်ကြီးရွာနေလက်မြင်ရတဲ့ရွာသားရွာရဲ့ရှုပ်နေဒီချိန်မှာအခုစိမ့်စိမ့်ပင်နေရတို့ရွာရဲ့ကျက်တန်ကြီးနေแค่เอาตุ๊บเดียวพอเอ
Yeah. ငါတင်းကမှာမဟုတ်ဘူးပြန်နေလို့လို့ရရအောင်ဒီကဒီနေနေနေရမှာမာနေတယ်တော့ဟုတ်လား right လာကြည့်ပါဟုတ်လားဒီမှာကြည့်ပါညာညာbody era era como ahí ya con salió como ahora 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 tocado错你了吧你就你就错你了吧
해야 올라간 보강 보강 희한이 태기 都算了干啥了。啊，没办法了。我今天早上没有办法，我今天休息了。哎呀，我可累了。 我说你不是干的，刚才还不知道呢。后边也下，下礼拜的。好了。阿拉回那边怎么地的？反正，嗯，我刚那点的，我后面，我刚才我刚点的，那。 我今天弄去，我今天弄，好，好，来一起，来一起。你弄的，哎呦，哎呦，没弄么啥玩意，没弄。